ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီတစ်ခါမှာတော့ပရိသတ်တွေအတွက်ပရလောကသားတို့ကရွေးချယ်ခဲ့သူဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးကြပါရရှင်စာရေးသူ၌အခက်အခဲတစ်ခုကအမြဲလိုလိုဖြစ်နေသည်လစဉ်မဂ္ဂဇင်းတိုက်သို့ပေးပို့ရမည့်စာမှုအတွက်ကုန်ကျန်းရှာမရခြင်းပင်ဖြစ်သည်စာရေးသူကစာမှုတစ်ပုဒ်ရေးရာတွင်စီစာကြောင်တက်သည်ရှိတ်ဖန်းတန်ဖန်းတည်အောင်ပြင်မရေးခြင်းဇလန်းကောင်းမှလည်းရေးခြင်းသည်ယခုလည်းကုန်ကျန်းရလိုရငါအတိမိတ်ဆွေများရှိရတဲ့လက်ဖက်ရည်ဆိုင်များစီသို့ခြေဦးလှည့်မိသည်ဝါကမာမျိုးဤမိသက်ယုံရှိမှရှိတဲ့ crazy လက်ဖက်ရည်ဆိုင်ကလူစီကားသည်မြို့ကန်တော်တော်များများကထိုလက်ဖက်ရည်ဆိုင်၌ထိုင်ကြသည်စာရေးသူတို့လိုမျိုးစာပေသမားတချို့လည်းထိုင်တတ်ကြသည်စာရေးသူလည်းဆိုင်ရှိရောက်လျင်အတိမိတ်ဆွေတွေတွေ့လိမ့်မလားလို့ရှာမိသည်စလောင်းတက် TV ရှစ်ခုံ၌ထိုင်နေတဲ့ကြပြဆရာတစ်ပိုင်းကျောင်းဆရာတစ်ပိုင်းဖြစ်တဲ့ကိုလှသိန်းနေဝင်းတစ်ကိုတွေ့လိုက်၍ဆိုင်ထဲသို့ဝင်ခဲ့သည်ထိုတွင်ဆိုင်အတွင်းဘက်စပွဲတစ်ခုစီမှလှမ်းခေါ်တန်းကိုကြားရသည်ကျမောင်တန်းအတန်ကြားရစီတို့ကြည်လိုက်လျင်ကျောင်းနေဘက်တငယ်ချင်းချက်ဝန်းနိုင်ကိုတွေ့လိုက်ရသည်သူနှင့်ဆိုင်သူတို့မတွေ့ပြကြသည်မှာနှစ်အတန်ကြာပြီထို့ကြောင့်တငယ်ချင်းရှိရာစီတို့ဆက်လျှောက်သွားပြီးနှုတ်ဆက်လိုက်သည်ချက်ဝန်းနိုင်မင်းနဲ့ငါမတွေ့ရအတော်ကြာပြီနော်အေးကွာငါလည်းမန်းလေးမှာအလုပ်သွားလုပ်နေသေးတယ်မန်းလေးကပြန်ရောက်တာ3 နှစ်လောက်တော့ရှိပြီလာတငယ်ချင်းတွေ့တော့ဆုံးတော့စကားပြောရအောင်ထိုင်ကွာစာရေးသူလည်းချစ်ဝင်းနိုင်နဲ့စကားသမီးပြောရန်ဝင်ထိုင်လိုက်သည်ထို့နောက်တငယ်ချင်းနှစ်ယောက်ရှေးဟောင်းနှောင်ဖြစ်များပြောပြကြသည်ဒါနဲ့မင်းဗရင်လို့သေးလားချစ်ဝင်းနိုင်မလုပ်ဖြစ်ဘူးပဲဆိုပါတော့ကွာရောက်ကမအဖွားကြီးဆုံးပြီးတဲ့နောက်ပိုင်းတနက်ခါဆက်လုပ်ငန်းကိုထူထောင်ပြီးတော့ရက်တည်ခဲ့ရတယ်ဒါဆိုမင်းကလုပ်ငန်းရှင်ဖြစ်နေပြီပဲဘယ်ဆိုးမလဲကွာဟာမောက်ကွာအဲ့အလုပ်ကိုလုံးမိကြတဲ့ကလေငါမှဘဲမှမသွားရမလားနဲ့ခြေကျုံမိတော့တာပဲတနေ့တနက်ခါဆက်ရဲ့အလုပ်သမားတွေရဲ့နဲ့ငါနှပန်းလုံးနေရတာကွာအေးလေလုပ်ငန်းအကျိုးမြတ်ရှိရဆိုရင်တော့လုပ်ရမှာပေါ့ဘယ်လိုပြောရမလဲတော့မသိဘူးငါတတ်ထားတဲ့ဗရင်ပညာနဲ့အသက်မွေးခြင်းတယ်ဒါပေမဲ့ထားပါတော့လေတတိယလို့မင်းငါဖိတ်လိုက်အောင်မယ်ဗါလေဝါဒီလားအေးနောက်တစ်ပတ်တနင်္ဂနွေနေ့ငါ့အိမ်မှာဖုန်းကြီးစွန့်ကတ်ရှိတယ်ဆက်လာခဲ့ကွာထို့နောက်ချစ်ဝင်းနိုင်ကနှုတ်ဆက်ပြီးတော့ထွက်သွားသည်စာရေးသူလည်းလိုချင်တာမရဖြစ်နေပြီးတော့ရှောင်းနာဖြင့်လက်ဖက်ရည်ဆိုင်မှထွက်လာခဲ့သည်ဒီနေ့လဲထုံးစံအတိုင်းကုန်ကျန်းမရပဲပြန်ရတော့မည်စာရေးသူတို့လောကတွင်သုံးနေကြစကားရှိသည်မိုးစိုးကအမေပြစ်ထွက်သည်တငါသေးကကွန်ပြစ်ထွက်သည်စာရေးဆရာများကုန်ကျန်းရှာထွက်သည်ကိုမြုံထောင်ထွက်သည်ဟုဆိုသည်စာရေးသူလည်းမြုံထောင်ထွက်ခဲ့ရာငါမရပဲရေချိုးပြန်ခဲ့ရသည်နောက်တစ်ပတ်တနင်္ဂနွေနေ့၌ချစ်ဝင်းနိုင်အလှူသို့ရောက်ခဲ့သည်ချစ်ဝင်းနိုင်တို့ဇနီးမောင်နှံ၌တာသမီတစ်ယောက်သာထွန်းကားသည်ချစ်ဝင်းနိုင်၏အိမ်ကောင်းရဲ့ဘက်၌တစောင်းကြီးတစ်ခုရှိသည်တစောင်းကြီးကအသစ်ဆောက်လုပ်ပြီးဒီမှမကြသေးဟန်ရှိသည်စာရေးသူလည်းအလှူ၌စားတော့ပြီးမပြန်နိုင်သေး၍ချစ်ဝင်းနိုင်ကအေးအေးဆေးဆေးမှပြန်ရန်ကြားထားသည်ဧည့်သည်များပါသွားလျင်ချစ်ဝင်းနိုင်တို့ဇနီးမောင်နှံကစာရေးသူရဲ့အနီးကိုလာထိုင်ကြသည်သူတို့လည်းအတော်မောသွားဟန်ရှိသည်စာရေးသူကရင်းနှီးချမ်းတစ်ခွက်စီငှက်ထားပေးလိုက်သည်ထို့နောက်ချစ်ဝင်းနိုင်၏ဇနီးကချစ်ဝင်းနိုင်အားကိုနိုင်အမျှဝေတုံးကလေတစောင်းဆောင်ကြီးကိုခေါ်လိုက်သေးရဲ့လားအေးခေါ်ပြီးတော့အမျှဝေပေးလိုက်တယ်လေကျမတို့မှာကမဆိုင်တာကိုလည်းကြောက်နေရတယ်ကိုဝင်းနိုင်ရေချုံမမပြောနဲ့ကြားသွားလို့ရှင်ပြဿနာရှာနေအောင်မယ်အဲ့ဒါနဲ့ပဲမမြင်ရတဲ့ဟာကိုကြောက်နေရတာလေချဝန်းနိုင်တို့ပြောနေသည့်စကားတို့ကိုအကဲခတ်ကြည့်ရာတခုခုထူကြနေသည်ဟုထင်မိသည်စာရေးသူအတွက်မြုံထောင်မှုအခွင့်အရေးရပြီဟုအကြံရလိုက်သည်ချဝန်းနိုင်မင်းတို့ပြောတာဘာတွေလဲစိတ်ဝင်စားဖို့တော့ကောင်းနေတယ်ပြောပြလို့ရတဲ့အရာဆိုရင်တော့ပြောပြကွာအေးပါကွာမင်းသိချင်နေဆိုရင်လည်းပြောပြရတာပေါ့လွန်ခဲ့တဲ့9 နှစ်လောက်ကငါမန်းလေးသွားပြီးအလုပ်လုပ်တဲ့အချိန်ဟာစခဲ့တာကွာချစ်ဝင်းနိုင်ဝါခင်မမမန်းလေးတို့ပရိန်အလုပ်လုပ်ကြရန်အတွက်ရောက်ရှိခဲ့သည်ပရိန်ပညာကိုဖခင်ကြီးထံမှစနစ်တကျသင်ယူတက်မြောက်ခဲ့သဖြင့်နာမည်ရပရိန်ဆရာတယောက်ဖြစ်တဲ့အတိအမှတ်ပြုခံခဲ့ရသည်တွတ်တက်လာသောခေတ်တွင်လူတို့၏တီထွင်ကြံစာမှုကြောင့်ဤပညာများတွတ်တက်ပြောင်းလဲလာခဲ့သည်လက်မှုလုပ်ငန်းများနေရာတွင်စက်မှုလုပ်ငန်းတို့ဝင်ရောက်နေရာယူလာကြသည်ထိုအထည်တွင်ပရိန်လုပ်ငန်းလည်းပါသည်ယခုအခါပရိန်လုပ်ငန်းတွင်ပုံလောင်းရရွှေတဲ့ပစ္စည်းများထုတ်လုပ်လာကြသည်ထိုအခါပရိန်လက်မှုပညာရှင်များအလှူရှာလာသည်ချဝန်းနိုင်လည်းအလောက်ကောင်းပြီထင်ရသည့်မန်းလေးသို့အဆက်အသွယ်ယူ၍ရောက်လာခဲ့ခြင်းဖြစ်သည်
မန်လေးမှာမြမယဉ်ကျေးမှုအမှုပညာကိုယနေ့ထိအလေးထားပြီးတော့လုပ်ကိုင်နေစေဖြစ်သည်ချဝဲနိုင်မန်လေးတို့ရောက်၍တစ်နှစ်ခန့်အကြာတည၌အိမ်မက်တစ်ခုမှတ်သည်အိမ်မက်ထဲ၌အသက်ကြီးကြီးလူကြီးကမင်းပြန်လာခဲ့ပါကွာမင်းကိုငါတို့ခိုင်းစာရှိရဲ့မင်းပြန်မလာဘူးဆိုရင်တော့တောကရီနဲ့ကြုံရလိမ့်မယ်အိမ်မက်ပေးသည်ချဝဲနိုင်ကအိမ်မက်နှင့်ပတ်သက်၍စိတ်ထဲတွင်ဘာမှမဖြစ်မိအလေးလည်းမထားမိပေထို့နောက်တလခန့်အကြာဇနီးဖြစ်သူချိုမထံမှဖုန်းဆက်လာသည်ချိုမနေမကောင်းဖြစ်ပြီးအိပ်ရတဲ့လဲနေသည်ဟုသိရသည်ချိုမအတွက်စိတ်ပူမိသည်ထို့ကြောင့်ချဝဲနိုင်မန်လေးမှဝါခဲမှသို့ပြန်ပြီးတော့ဆင်းလာခဲ့ရသည်ချိုမနေမကောင်းဖြစ်ရသည့်အကြောင်းကိုပြပြသည်မှာချိုမနေမကောင်းမဖြစ်မီတည၌အိမ်မက်တစ်ခုမှတ်ခဲ့ကြောင်းအိမ်မက်ထဲကအသက်ကြီးကြီးအဖိုးကြီးကနေ့ယောက်ျားကိုငါနဲ့တွေ့တဲ့အကြောင်းပြောလိုက်လို့အိမ်မက်ပေးပြီးတော့နောက်နေ့မှစ၍နေမကောင်းဖြစ်ခဲ့သည်ဟုသိရသည်ချဝဲနိုင်ဝါခဲမှသို့ပြန်ရောက်ပြီး9ရက်ခန့်ကြာလျင်ချိုမတယောက်ကျမ်းမာရေးပြန်ကောင်းသွားသည်တပတ်ခန့်ကြာလျင်ချိုမကျမ်းမာရေးပြန်ကောင်းသွားပြီးမှချဝဲနိုင်မန်းလေးသို့ပြန်တက်လာခဲ့သည်ချဝဲနိုင်မန်းလေးရောက်၍4လခန့်ကြာလျင်ချိုမရဲ့ကျမ်းမာရေးဆိုရင်ရကြောင်းတရင်ကြားရပြန်သည်ချဝဲနိုင်သည်တိလျင်တိကျင်းဝါခဲမှသို့ပြန်ခဲ့သည်ချဝဲနိုင်ပြန်ရောက်ပြီးတပတ်ခန့်ကြာလျင်ချိုမရဲ့ကျမ်းမာရေးကပြန်ကောင်းသွားသည်ထိုအချိန်ထိချိုမရဲ့ကျမ်းမာရေးမကောင်းသည့်ကိစ္စပေါ်တာမန်ဟုသာယူဆထားကြသည်ချိုမ၏ကျမ်းမာရေးအခြေအနေစိတ်ချသွားပြီးမှချင်ဝန်းနိုင်မန်းလေးသို့ပြန်တက်ရန်စီစဉ်သည်မန်းလေး၌ချင်ဝန်းနိုင်မှာလောက်လက်ဆအလုပ်တွေရှိသည်အလုပ်ကောင်းချိန်ဖြစ်၍အလုပ်ကိုဖိဖိစီစီလုပ်ချင်သည်ပရိန်အလုပ်ကအမြဲကောင်းသည်မဟုတ်လဲကိုင်းပေါ်ချိန်၌လဲသမားရာသမားတို့ငွေရှင်ကြသည်ထိုအချိန်၌သာအလုပ်ကောင်းကြသည်သို့တော်လေချိုမ၏မိခင်ကြီးကချင်ဝန်းနိုင်အားမန်းလေးပြန်မသွားရန်တားနေသည်သို့တော်လေချင်ဝန်းနိုင်ကမန်းလေးသို့ပြန်ရန်စိတ်အားထက်သန်နေသည်မန်းလေးသို့မပြန်ခင်တည၌ချင်ဝန်းနိုင်အိမ်မက်မက်သည်အိမ်မက်ထဲ၌ဟိုတခါအိမ်မက်ထဲကလူကြီးကိုတွေ့ရသည်လူကြီးကကောင်းလေးကိုမျိုးကိုရွာကအကောင်းဆုံးပဲမင်းတို့ငါတို့ကူညီပေးမယ်ငါတို့ကိုလည်းမင်းပြန်ပြီးတော့ကူညီရမယ်ကျွန်တော်ကဘာကူညီပေးရမှာလဲနောက်တော့သိရမှာပေါ့ကွာဖះတရားကိုတော့မမင်းနဲ့ကောင်းလေးအိမ်မက်ထဲ၌ထိုလူကြီးကိုနှစ်ကြိမ်ပြန်ပြီးတော့မှတ်ခဲ့သည်ကိုတွေ့ကထူးခြားသည်ဟုစိတ်ကထင်မိသည်ထိုလူကြီးပုံစံမျိုးအပြင်လောက၌စုံငယ်ဘူးသူမရှိထို့အပြင်အိမ်မက်တစ်ခုကိုနှစ်ခါပြန်မှတ်တာမျိုးလည်းမကြုံခဲ့ဘူးပေထိုအကြောင်းကိုနားလေသည့်လူကြီးများထံသို့မေးမြန်းကြည့်သည်သူတို့ပြောသည်ကပဋ္ဌာန်းဆက်ရှိသူသို့မဟုတ်ကိုနှင့်ဆက်ဆက်မိပရလောကသားတို့ကအိမ်မက်ပေးခြင်းဖြစ်သည်ဟုဆိုသည်ထို့နောက်ချိုမထံမှသူ့အိမ်မက်နှင့်ဆက်ဆက်နိုင်သည့်စကားကိုကြားရသည်ကျမယုံကြည်လို့ဒီစကားကိုပြောတာမဟုတ်ဘူးတိုက်ဆိုင်နေဆိုရင်လည်းတိုက်ဆိုင်မှုကအကျဉ်းချင်းတော့မဖြစ်နိုင်ဘူးဘာဖြစ်လို့လဲကျမတို့အိမ်နောက်ဘက်ကကွက်လက်နဲ့တစောင်းနောက်ကအဆက်မှာလူရဲတစ်ခုကိုမကြာခဏတွေ့ရတယ်အဲ့လိုတွေ့ပြီးကျမတခုခုဖြစ်တော့တာပဲအခုနေမကောင်းဖြစ်တာလေအဲ့လူရဲကိုတွေ့ပြီးမှဖြစ်တာမင်းစိတ်ထင်လို့ဖြစ်ပါလိမ့်မယ်ချင်ဝဲနိုင်ကချိုမကိုစိတ်ပေါ်အောင်ပြောလိုက်တော့လေသူ၏စိတ်ထဲတွင်ပို၍လေးလံသွားသည်ချိုမပြပြသည့်အကြောင်းအရာနှင့်သူ၏အိမ်မက်တို့ဆက်ဆက်နေပုံရသည်ချိုမနေမကောင်းဖြစ်ပုံကလည်းမယိုသားဟုထင်မိသည်ချင်ဝဲနိုင်မရှိလျင်ချိုမနေမကောင်းဖြစ်သည်ချင်ဝဲနိုင်ပြန်ရောက်လာလျင်ချိုမယောဂါကယူပြစ်လိုက်တယ်လို့ပြောက်ကင်းသွားသည်သူတို့လင်မယားနှင့်ပရလောကသားတို့ဆက်နွယ်နေပြီလားဟုတန်တရားထင်မိသည်ထို့ကြောင့်ချင်ဝဲနိုင်ကတခုခုလုံရအတွက်စိတ်ကူးမိသည်ပယောဂဆရာကောင်းကောင်းရှာ၍ပရလောကသားတို့နှင့်ကင်းကင်းနေနိုင်အောင်လုပ်ရမည်ထိုည၌ပင်ချင်ဝဲနိုင်အားအိမ်မက်ပေးသည်ကောင်းလေးငါတို့ပေါ်အထင်မလွဲပါနဲ့ငါတို့အားလုံးကမင်းကိုရွေးချယ်ရတာကအကြောင်းရှိရဲ့ကွာငါတို့အားလုံးဒီတစောင်းကြီးရဲ့ပတ်ဝန်းကျင်မှာခိုးကပ်ပြီးတော့နေကြရတယ်တချို့လည်းနေစရာမရှိလို့ဒုက္ခရောက်နေကြရတယ်အဲ့ဒီအဖွဲ့ထဲမှာငါနဲ့ငါညီကခေါင်းဆောင်မော့ကွာငါတို့ညီကိုမဒီတစောင်းကြီးကိုအသက်ဆက်လို့လှူဒန်းပါမယ်ဆိုရဲဂရိအကျွေးတင်နေတယ်အဲ့ဒါကြောင့်ငါတို့ဒီဘဝကိုရှောင်နေကြတာတစောင်းလူရှင်ကအမျှတန်းပေးလို့ငါတို့တာရုခေါ်ခွင့်ရရင်တော့ကျွတ်လွတ်နိုင်တယ်ဒါပေမဲ့အခုချိန်ထိပဲအလူရှင်မမပေါ်ခဲ့ဘူးငါတို့လေတနေ့လာနိုးနဲ့စောင့်နေတာငါတို့မှာဆင်းရဲဒုက္ခတွေနဲ့နေခဲ့ရတဲ့အချိန်တွေကြာခဲ့ပါပြီကွာမင်းကလူရဲတိုင်းကြီးမှာတော့စိတ်အားထက်သန်တယ်ဘာသာကြီးလေကိုင်းဆိုင်တဲ့သူဖြစ်လို့မင်းဥဆောင်မယ်ဆိုရင်တော့ဖြစ်နိုင်မယ်ဆိုပြီးတော့ငါတို့တွေတိုင်ပင်ပြီးမင်းရဲ့အကူအညီကိုတောင်းရတာပါမင်းမကြမ်းမာတာလေစိတ်မရှိပါနဲ့ငါတို့ရတယောက်ကငါ့ကိုမတိုင်ပင်မဲနဲ့လှုပ်လို့ဖြစ်ရတာပါနောက်မဖြစ်စေရပါဘူးငါတို့ကိုကူညီရင်မင်းတို့ကိုလည်းငါတို့ကစောင့်ရှောက်မှာပါကွာချင်ဝင်းနိုင်ကအိမ်မက်ကိုပြန်စင်စား၍တွေးမိသည်သူတို့တွေကျွတ်ချင်လွတ်ချင်၍အကူအညီတောင်းခံနေကြသည်
ဒုက္ခရောက်နေခြင်းကိုကူညီခြင်းကလူသားဆန်သောအလုပ်ဖြစ်သည်သူကိုယ်တိုင်လည်းတစောင်းတိမ်ကြောင်စတဲ့အဆောက်အုံတွေကိုလှူဒန်းလိုစိတ်ဖြစ်ပေါ်ခဲ့ဘူးသည်သူ့အနေဖြင့်စိတ်ကူးနှင့်သာလှူခဲ့ရသည်ယခုတော့အကြောင်းကဖန်လာပေပြီချစ်ဝဲနိုင်မန်းလေးတို့ပြန်မသွားပြတော့ပေထို့နောက်9 လခန့်အကြာတွင်အတူနှင့်ရောက်ခမအဖွာကြီးကွယ်လွန်ခဲ့သည်ရောက်ခမကြီးထားရခဲ့သည့်ပစ္စည်းများကိုထုခွဲရောင်းချပြီးတနက်ခါဆက်လုပ်ငန်းကိုထူထောင်သည်အစား၌အခက်အခဲမျိုးမျိုးနှင့်ကြုံရသည်လုပ်ငန်းမကျွမ်းကျင်သည်ကတကြောင်အဆက်အသွယ်အတိမိတ်ဆွေကနေသည်ကတကြောင်တို့ကြောင့်ဖြစ်သည်ချစ်ဝင်းနိုင်၏တနက်ခါဆက်လုပ်ငန်းကပင်ပန်းသည်သူနှင့်ကအလုသမားတယောက်ကိုည6 နာရီလောက်မှစ၍တနက်ခါဆက်လဲရသည်မနက်ပိုင်း3 နာရီထို့လောက်ထိအလုပ်လုပ်ကြရသည်နက်နက်လင်းလင်းအလုသမား2 ယောက်ထပ်ရောက်လာပြီးညကကြိတ်ထားသောတနက်ခါရီများကိုပိတ်ပါးစားဖြင့်ဆေးရသည်ထို့နောက်အိတ်သွပြီးအေးရေးဆေးရသည်ထိုလုပ်ငန်းတစ်လျှောက်တွင်ချစ်ဝန်းနိုင်ကဦးဆောင်ရသည်ချိုမာကတနက်ခါကိုဆေးရဲ၌ရောင်းတန်ရောင်းဖောက်တယ်တန်ပေးသည်ပေးဖြန့်ပြူရသည်ချစ်ဝန်းနိုင်လည်းတစောင်းကြီးအသစ်စားလုံနိုင်ရေးအတွက်အစမတီးနိုင်သေးပြီကိုယ်တိုင်လည်းတစောင်းကြီးတစ်ခုလုံးကိုတာဝန်ယူ၍မလှူနိုင်ပြီလူချင်းဆောင်ကြလျင်တစောင်းကြီးအသစ်စားလုပ်ဖို့ကိစ္စကိုပြောပြကြသည်သို့တော်လည်းမိသူကဦးဆောင်၍မိသူလုပ်ကြမည်ကိုဆွေးနွေးတိုင်ပင်သည်တော့မရှိခဲ့ပေထို့သောဖြင့်အချိန်ကာလတစ်နှစ်ကျော်လာခဲ့သည်ချစ်ဝန်းနိုင်၏တနက်ခါဆက်လုပ်ငန်းကသူများတွေအိပ်၍ကောင်းနေချိန်မှာသူတို့ကအလုပ်လုပ်ရသည်ညစဉ်ရက်ဆက်လုပ်နေရသည်မို့တခါတည်းရန်အလုပ်လုပ်ရင်ငိုင်မီသွားတတ်သည်တည၌အလုပ်သမားကောင်လေးနေမကောင်းဖြစ်၍အလုပ်မဆင်းနိုင်သဖြင့်ချစ်ဝန်းနိုင်ကိုယ်တိုင်တနက်ခါကြေရသည်ညဘက်တနာရီလောက်အချိန်ရောက်လျင်ချစ်ဝန်းနိုင်ငိုင်မီလာသည်အလုပ်မပြီးသေးသဖြင့်အိတ်ချင်စိတ်ကိုဖြေကအလုပ်ကိုဆက်ရသည်တစ်ချက်တန်းရပေါ်လဲနေရင်မိကနေအိပ်ပျော်သွားသည်မြင်းမြကြသွားသည်မသိအနာသို့အလုသမားကောင်လေးရောက်လာပြီးခေါ်နှိုးတန်ကိုကြားလိုက်ရသည်ကိုနိုင်ထတော့ကျွန်တော်တို့သွားကြမယ်ခြေကိုဆွဲ၍နှိုးချက်ခံရသဖြင့်ချစ်ဝန်းနိုင်လန်နိုးသွားသည်ထို့နောက်လာနှိုးသည့်အလုသမားကောင်လေးကိုရှာကြည့်တော့လဲမတွေ့ရပေထိုအခါမှအလုသမားကောင်လေးနေမကောင်း၍အလုမဆင်းနိုင်သည်ကိုတတိယသွားသည်အလုသမားကောင်လေးအတွက်လဲစိတ်ပူသွားသည်ကောင်လေးတစ်ခုခုဖြစ်၍သူ့ထံလာပြီးနမိတ်ပြတာလားလို့စိတ်ထဲမှာတွေးလိုက်မိသည်ထိုအချိန်တနက်ခါဆက်စီမှတနက်ခါကောက်ကုန်၍ကြောက်ကြိတ်ပုတ်တန်ကိုကျဲတောင်စွာကြားလိုက်ရသဖြင့်ကြပြကြရထ၍တနက်ခါကောက်ထရသည်ထို့သောအချိန်မီမထဲပဲကြာမြင့်စွာထားပါကကြောက်ကြိတ်ကွဲကလုပ်ငန်းထိခိုက်ဆုံးရှုံးမှုဖြစ်ရပေမည်နောက်နေ့အလုသမားကောင်လေးအလုလာဆင်းသည်ကိုတွေ့မှညကကိစ္စအတွက်စိတ်သက်သာရသည်ဘာပဲဖြစ်ဖြစ်ညကအဖြစ်ပြက်တွင်အကျိုးမြတ်ရလိုက်သည်ကတနက်ခါဆက်လုပ်ငန်းပျက်စီးဆုံးရှုံးမှုမဖြစ်စေရန်အချိန်မီသိရှိနိုင်ခဲ့ခြင်းပင်ဖြစ်သည်အဘဲကြောင့်ထို့သောဖြစ်ရသည်ကိုတော့မစင်စားတတ်ခဲ့ပေဒီနေ့ချစ်ဝန်းနိုင်အေကန်နိုင်ထိုင်နေရင်တစောင်းကြီးအသစ်ဆောက်လုပ်ရေးကိစ္စကိုစဉ်းစားနေသည်တစောင်းဆောက်လုပ်နိုင်မှုအတွက်ကမတီလှူဒါန်းမည်အလှူရှင်မရှိသေးပါဝင်လှူဒါန်းမည်သူတချို့ရှိတော့လေထိုအင်အားလောက်နှင့်အရှာမထင်နိုင်ပေထို့ကြောင့်မတီအလှူရှင်တူကိုရှာနေခဲ့သည်သူ့အနေနဲ့လည်းလုပ်ငန်းအဆင်ပြေလာသည့်တိုင်ထိုမြောက်မတီလှူဒါန်းနိုင်မည်အခြေအနေကမရှိသေးပေထီတို့ချေတို့ပောက်ခဲ့လျင်တော့လှူဒါန်းမည်ဟုစိတ်ကူးမိသည်ထို့ကြောင့်စိတ်၌ဘာရမဟုတ်တောင်းဆိုလိုက်မိသည်တစောင်းအသစ်ဆောက်ချင်တဲ့ပုံကိုကြီးနဲ့အိမ်နှဲဖခင်ကြီးတို့ကျွန်တော်ကိုတစောင်းကြီးရဲ့အလှူရှင်ဖြစ်စေချင်နေဆိုရင်ထီကနန်းချဲကနန်းတွေပေးပါကျွန်တော်ပြုတဲ့ကုသိုလ်ကောင်းမှုတွေကိုအမျှတမ်းပေးပါမယ်တိုက်ဆိုင်မှုဟုဆိုရမလားမသိထိုည၌အိမ်မက်တစ်ခုရသည်အိမ်မက်ထဲ၌မှုတ်ဝင်းဖြူကြီးပေါ်သို့ပြားအောင်တအောင်ကဆွဲကပ်ထားသည်ထိုအနီးရှိရှိအိုင်တွင်ရွှေရောင်ငါးများကိုတွေ့ရသည်ချင်ဝန်းနိုင်ကအိမ်မက်ကိုအတိတ်ကောက်ကထီထိုးသည်3 လဆက်၍ထိုးသည်ထိုအခါ၌350ထီပေါက်ခဲ့သည်ထုံငယ်ဖြင့်လဲတစောင်းဆောက်လုပ်ရန်မလုံလောက်ပေထို့ကြောင့်ချစ်ဝန်းနိုင်အကျက်တွေးနေသည်ပေးရသူကလည်းပေး၍ရလဲရပေပြီသို့တော်လဲမလုံလောက်ဟုညင်၍မဖြစ်တော့ဂရိအတိုင်းဖြစ်အောင်လုပ်ရပေမည်ထို့ကြောင့်သူစုဆောင်းထားသောငွေနှင့်ထီပေါက်သည့်ငွေပေါင်းကမတီအလှူငွေဖြင့်လှူဒန်းလိုက်သည်ထိုနှစ်တပေါင်းလာတွင်တစောင်းဟောင်းကိုဖျက်၍တစောင်းသစ်ဆောက်လုပ်ရန်ညှိနှိုင်းဆုံးဖြတ်ခဲ့ကြသည်ချစ်ဝန်းနိုင်လည်းတစောင်းဆောက်လုပ်ရေးအတွက်ကြိုးပမ်းခဲ့သည်တနက်ခါဆက်လုပ်ငန်းကတစ်ဖက်တစောင်းဆောက်လုပ်နိုင်ရေးကတစ်ဖက်မို့စိတ်ပင်ပန်းကိုပင်ပန်းဖြစ်ရသည်ထိုနေ့ကကြောက်ကြိတ်အစ်စ်လဲတက်ဆင်းရသည်မှာအချိန်နောက်ကျမှပြီးသဖြင့်ထိုညတနက်ခါချိန်နားရသည်သို့တော်လည်းမနက်စောစောဆက်လည်နိုင်ရန်အတွက်ယခုညကလေးကပြင်ဆင်ထားရသည်အချိန်ကည10 နာရီထိုးပြီးချင်ဝန်းနိုင်ကကန်တွေထဲသို့မော်တာဖြင့်ရေဆောင်ဖြည့်သည်ကန်3 ကန်ရှိဖြစ်လျင်2 နာရီခန့်ကြာသည်နောက်ဆုံးကန်ရှိဖြစ်နေစဉ်တန်းလျားပေါ်လှည့်၍နားနေပြီသည်ထို့နောက်မိကနေအိပ်ပျော်သွားသည်ကိုနိုင်ထဒီမှာလာအိတ်မနေနဲ့ဇနီးတဲ့ချိုမာကြီးအတန်းကြောင့်အိတ်နေရာမှလူလဲချလိုက်သည်ချိုမာကအလုတ်လုံနေချိန်အိတ်ရွေးဆောင်နာကိုလုံးဝမကြိုက်ပေ
ချစ်ဝန်းနိုင်လူလဲထားနေစဉ်လူရိပ်တစ်ခုအနောက်ဘက်သို့ထွက်သွားသည်ကိုတွေ့လိုက်ရသည်ချိုမှအပေါ့ပါသွားရန်အနောက်ဘက်ထွက်သည်ဟုတွေးထင်လိုက်မိသည်ထိုအချိန်ရေကန်မှရေများရှန်ကျနေသည်ကိုတွေ့လိုက်ရသဖြင့်ရေတင်ဆက်မော်တာကိုသွားပေးရသည်ရေတင်သည့်ကိစ္စပြီးသွားပြီဖြစ်၍တိမ်ဆဲပြီးအနောက်ဘက်ထွက်သွားသည့်ချိုမှပြန်ဝင်လာကိုစောင့်နေသည်အတန်ကြာသည့်အထိပြန်ဝင်လာသည်ကိုမတွေ့ရသဖြင့်လက်နှိပ်တံမီယူ၍အနောက်ဘက်သို့ထိုင်ကြည့်မိသည်သို့တော်လည်းအနောက်ဘက်၌မြည်သူများမရှိပေထို့နောက်အနောက်တကားပိတ်ပြီးအိတ်ခမ်းထဲသို့ဝင်ခဲ့ရာဂရင်းမော်ရင်အိပ်ပျော်နေသောချိုမကိုတွေ့ရသည်စိတ်ထဲ၌မတင်ကားသဖြင့်ချိုမကိုနှိုး၍မေးမိသည်ချိုမငယ်ဆော့ဆော့ကအပေါ့ပါသွားသည်လားအာကိုနေကလေသူများအိတ်ကောင်းနေအောင်ဘာတွေလာမင်းနေလဲမသိဘူးဆော့ဆော့အောင်ငါ့ကိုလည်းနှိုးတယ်အနောက်ဘက်ကိုထွက်သွားလဲတွေးလိုက်မိလို့မေးနေတာမသွားပါဘူးအခုကိုနိုင်နှိုးလို့နိုးလာတာချဝန်းနိုင်စိတ်ထဲဇဝေဇဝါဖြစ်သွားသည်ဒါဆိုချိုမမဟုတ်လျင်ဘာတူလဲရခင်တခါကလည်းအလုသမားကောင်လေးလာနှိုးသည့်အဖြစ်နှင့်တူနေသည်ထိုအဖြစ်မျိုးနှင့်အတူလုပ်ငန်းတွေကကိစ္စတစ်ခုခုနှင့်တိုက်ဆိုင်နေသည်မှာစဉ်းစားစရာဖြစ်နေသည်သို့တော်လည်းလုပ်ငန်းတွေဆုံးရှုံးမှုဖြစ်မိအန္တရာယ်မှလွတ်နိုင်ခဲ့သည်ထိုနှစ်ကုန်၍နှစ်ဆမိုင်းနောက်တွင်တစောင်းကြီးအသစ်ဆောက်လုပ်ခြင်းကိုစတင်ခဲ့သည်အလှရှင်များကလည်းတနိုင်တစ်ပိုင်းဝိုင်းဝန်းလှူဒန်းကြသဖြင့်တစောင်းတစ်ကြီးကိုအဆင်ပြေစွာဆောက်လုပ်နိုင်ခဲ့သည်တစောင်းကြီးကအလွန်ခန့်ညာထဲဝါလာသည်ရခင်တစောင်းအဟောင်းကြီးထက်ပို၍လဲကြီးမာသည်တစောင်းကြီးပြီးသွားပြီမို့တစောင်းကြီးရေစက်ချဝဲကိုချင်းချင်းသေးကျင်းပရန်စီစဉ်ကြသည်ထိုနှစ်ဝါကောင်လာပြည့်နေတွင်ရေစက်ချပွဲကျင်းပရန်စီစဉ်ခဲ့ကြသည်ရေစက်ချပွဲမတိုင်မီနှစ်ပတ်ခန့်အလိုတနေ့မှာတော့ချစ်ဝန်းနိုင်ရဲ့အိမ်ရှိသူအသက်80နှစ်နီးပါးရှိတဲ့အဖိုးတူဟိုကြီးကြီး၍ရောက်လာသည်တစောင်းအစ်စ်ကြီးဘေးဆိုတော့ဒီအိမ်မဲဖြစ်မှာပါလူလေးတို့ချစ်ဝန်းနိုင်နှင့်ချိုမာတို့အတန်ကြားသဖြင့်ထွက်ကြည့်ကြရာအဖိုးအိုကြီးကိုတွေ့ကြရသည်အဖိုးဘာကိစ္စရှိလို့လဲကျွန်တော်တို့ဘာကူညီပေးရမလဲလူလေးကတနင်္လာသားပရိန်လုပ်တယ်ဟုတ်ရဲ့လားကွဗျာချစ်ဝန်းနိုင်ကအဖိုးကိုတခါမှမမြင်ဘူးသို့တော်လေသူ့မွေးနေနဲ့အလုပ်ကိုအတိအကျပြောနေရသဖြင့်အံ့ဩသွားသည်အဖိုးကိုလည်းယုံကြည်သွားသည်အဖိုးကလူလေးတို့တွေကိုကူညီဖို့ရောက်လာတာကွလူလေးတို့မှာဘဝချနေတဲ့ပထန်းဆက်ရှိသူတွေကအဖိုးကိုအကူအညီတောင်းကြတယ်ကောင်းသောကူညီမှုဖြစ်တဲ့အတွက်အဖိုးလာခဲ့တာပါကွထို့သောဖြင့်အဖိုးကိုအားဧည့်ခံတဲ့နေရာကိုပေးလိုက်သည်အဖိုးကအကျိုးအကြောင်းဆောင်ကိုပြပြသည်ဒီလိုကွလူလေးရဲ့အဖိုးကမော်လမြိုင်ကျွန်းမြို့မှာနေတယ်လူငယ်တဲ့9နှစ်ကနေစပြီးတော့ဖျားဆောင်မှာအဋိဌာန်နဲ့တရားထိုင်ခဲ့တယ်ပြီးခဲ့တဲ့ဘက်ကဝါခင်မမျိုးရဲ့တကြမဟာတီရိဖျားကြီးမှာလေအဋိဌာန်49ရက်ဝင်တယ်9ရက်မြောက်နေ့တရားထိုင်နေတော့မှအဖိုးရဲ့အာယုံမှာပုဂ္ဂိုလ်တူပေါ်လာတယ်သူကအဖိုးကိုကူညီတောင်းတယ်ဟိုတစောင်းကြီးကိုလည်းပြတယ်တနင်္လာသားပရိန်လုပ်တဲ့ကောင်လေးကိုပြောစရာရှိလို့ကူညီပေးပါလို့ဆိုတယ်အဲ့ဒီသူတွေကဘယ်သူတွေလဲအဖိုးလူလေးနဲ့ပထန်းဆက်ရှိကြတဲ့တစောင်းကြီးပတ်ဝန်းကျင်မှာနေကြတဲ့သူတွေပါသူတို့ကဘာပြောချင်တာလဲသူတို့ဘာပြောချင်လဲဆိုတာကိုလူလေးကိုယ်တိုင်ကြားသိရအောင်လူလေးစိတ်ကြိုက်တယောက်ကိုရွေးပါထို့နောက်ချစ်ဝန်းနိုင်ကချိုမကိုရွှေ့လိုက်သည်အဖိုးကချိုမကိုရှေ့ထား၍မန်နန်ရွက်ကပရလောကသားကိုချိုမထံဝင်လာ၍ပူကက်စီသည်ချိုမတယောက်မျက်လုံးအိမ်ပိုကျလာပြီးမျက်တောင်နီကပုံစံပြောင်းသွားသည်ထို့နောက်အဖိုးကခမရောက်လာပြီလားချိုမကောင်ကတဆက်ဆက်နှိပ်ပြလိုက်ပြီးနှာရည်များလဲစီကြလာသည်ခမရှိမှာခမပြောတဲ့တနင်္လာသားရှိတယ်ခမဘာပြောချင်တာလဲပြောပါချိုမဓမ္မဘလုံးပထွေးအတန်ကြီးကိုကြားရသည်ဝမ်းတာတယ်ခမဘာဝမ်းတာလဲရှင်းရှင်းပြောပါတစောင်းကြီးအတွက်ဝမ်းတာတယ်တစောင်းအစ်ကြီးအတွက်ကျင်းနေပြီလားလို့ကာယကရှင်ကမေးနေတယ်ကျင်းနေတယ်ငါတို့အမျှဝေပေးထိုရင်ချစ်ဝင်းနိုင်ကအမျှဝေပေးတာတော့ဟုတ်ပါပြီကျွန်တော်ကဘသူတွေကိုအမျှဝေရမှာလဲငါနာမည်မောင်ဆိုင်နောက်မောင်ကြားမေကျိတ်အေးလာသူတို့အားလုံးကိုလည်းအမျှဝေပေးကျွန်တော်အိမ်ထဲကိုဝင်ထွက်နေတာဘာကြီးလို့မဟုတ်လားဟုတ်တယ်ဒါနဲ့ခမရတစောင်းကြီးကိုဘာဖြစ်လို့အသက်ဆောက်ချင်ရတာလဲကျွတ်ချင်လွတ်ချင်လို့ပါအမျှဝေရင်တကယ်ကျွတ်မှာလားကောင်းလီငါတို့ကြားနိုင်အောင်ဖိတ်ပေးပါငါတို့တာရုခေါ်နိုင်ရင်ဒီထက်ကောင်းတဲ့ဘုံကိုရောက်လိမ့်မယ်ထို့နောက်ပိုင်းချစ်ဝင်းနိုင်ကတစောင်းရေစက်ချပွဲကိုသူ့အိမ်၌ပြုလုပ်ခဲ့သည်ထိုရေစက်ချပွဲ၌တစောင်းဆောင်ကြီးပြောထားသည့်အတိုင်းအမျှဝေပေးခဲ့ကြသည်တ
စားရည်ဆက်ချပွဲပြီးသွားသည့်နောက်ပိုင်းတွင်ချစ်ဝန်းနိုင်တို့မိသားစု၌တစုံတရာထူးခြားမှုကိုမကြားရမမြင်ရတော့ပေသို့တော်လေ6လခန့်အကြာတွင်ရခင်ကမအောင်မြင်ခဲ့သောတရီသားကိုယခုချုံမထံတွင်အောင်မြင်စွာလွှဲထားနိုင်ခဲ့ပြီတပ်ပေတတကာမတကာပေတီဟုတ်ကဲ့ပါရှင်ဒီနေ့တင်ဆက်ပြီးသွားတဲ့အကြောင်းအရာလေးကိုနားဆင်ရတာပရိသတ်တို့အနေနဲ့သဘောကျနှစ်သက်လိမ့်မယ်လို့မျှော်လင့်မိပါတယ်အမြဲတမ်းဒီလိုမျိုးနားထောင်လို့ကောင်းတဲ့အကြောင်းအရာကောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျမတို့ရဲ့ channel လေးကို subscribe လေးနှိပ်ပြီးဘေးနားက notification ခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ကြပါဦးနော်နားဆင်ရပေးခဲ့ကြတဲ့ပရိသတ်ဦးတယောက်ချင်းစီတိုင်းကိုလည်းကျေးဇူးတူပဲတင်ရှိပါရရှင်